အိမ်မက်ထဲမှာတော့ပထမတော့ကိုကအမှုမက်မက်ထားလိုက်တာဗောနော်ဒီလိုအိမ်မက်လာပေးတယ်ဒါကြောင့်ကိုတည်ရတယ်ဒီလောက်ပဲကိုကအဲ့လိုမျိုးဟိုဘလို့တိုက်ဆက်ရှိလားမရှိလားလဲကိုလည်းမသိဘူးလေဘာလို့လဲဆိုတော့ကိုကအဲ့လိုတိုက်ဆက်တော့ဘာလို့ညာတော့ဆိုလို့ရှိရင်ကိုကလေဟိုငငယ်လုံးငငယ်လေးတည်းကအမေတို့ကပေးတယ်နီတော့တက်ပေးတယ်ကိုကကြောင့်အရန်စိတ်ဝင်စားဘူးလေကန်ကန်ကြီးအကျိုးပဲကိုကအဲ့လိုမျိုးတိုက်ဆက်တော့ဘာလို့ညာတော့ဆိုတော့အယုံကြည်မရှိတာတော့မဟုတ်ဘူးအမဘာလို့လဲဆိုတော့ဟိုကိုကလေအစွဲဖြစ်မှာကြောက်တာအဲ့လိုမျိုးဝိပဿနာလိုက်မဲ့ကိုသွားကျင်တဲ့ချိန်ကတော့အစွဲဖြစ်မှာကြောက်တဲ့ချိန်ကတော့ကိုကဒါတို့ဒီလိုက်မဲ့ဥပိ္ပခာပြူလာလိုက်တာပေါ့နော်ပြစ်ထားရမယ်ဒါပေမဲ့သူ့အဆက်ဆက်ရှိတဲ့ချိန်ကတော့ဒီလိုဖြစ်ရမဲ့ပေါ့နော်ဖျားတရမဲ့ကံပါလာတယ်ဘယ်လိုစားပြစ်ခဲ့ရလဲဆိုတော့ပထမဆုံးဟိုဟာအမေတို့နဲ့ဖမုံနဲ့ခင်တာအမနဲ့ဖမုံနဲ့ခင်တာပေါ့အမေနဲ့ဖေဖိုးမှာခင်တဲ့အချိန်ကတော့ဖမုံရဲ့အကြောင်းမှာလမ်းနေပေါ့နော်ဟိုအဆင်မပြေဘူးဖြစ်နေလမ်းနေအဆင်မပြေဘူးဆိုတော့အမအစတည်းကပရဟိတကြီးလိုက်လုံနေတာဆိုတော့လေအဲ့ဒါနဲ့အမေကတမီးရေးတဲ့ဒီဖမုံအကြောင်းမှာပေါ့နော်သွားပြီးတော့မှလမ်းခင်တာကြီးလှူချရအောင်နဲ့ရှွန့်နေနဲ့ဖုန်ကြီးအကြောင်းသွားတဲ့လမ်းမှာရှွန့်နေနေပြီးပဲဖြစ်နေတဲ့အချိန်တော့အဲ့ဒါနဲ့အဲ့ဒါဆိုလို့ရှိရင်လို့အမေသွားလှူချမယ်ဆိုပြီးတော့မှဇင်ချောခရိုင်လိုပဲလေအရင်တော့လည်းပြောတယ်ဒါပေမဲ့ Facebook ပေါ်မှာတော့အစင်ချိုအဲ့နေအဲ့တော့ကမတင်ဘူးလမ်းခင်မဲ့ဆုံးမှာအမျိုးတွေကိုပဲလိုက်မှာဖုန်းဆက်လိုက်တယ်ပြီးတော့မိတ်ဆွေအပေါင်းအသင်းလေးတွေကိုပေါ့နော်ဖုန်းဆက်မှာမစင်ညာနေပြောလိုက်တယ်ဒီလိုသွားလူကြမဲ့ဆိုအကုန်လုံးကကားတစ်စီးကို3,000ဆိုပြီးတော့မှအဲ့လိုမျိုးဝိုင်းထဲကြတာပေါ့နော်ဝိုင်းထဲကြတော့အစင်ချိုတော့အဲ2020လောက်ကမိုးရင်းမှာသွားပြီးမှလူကြတယ်အဲမိုးရင်းမှာအဲရှုပ်နေတာအားဖြစ်နေတဲ့အချိန်မှာသွားလူကြတယ်လူကြပြီးတော့မှတခါပေါ့နော်နောက်ဒုတိယအချိန်သွားလူတယ်ဒုတိယအချိန်သွားလူတဲ့အချိန်ကတော့အမဒုတိယအချိန်လူတော့ဟို2021 January လို့ပေါ့နော်အဲ့လောက်က20ရက်ကျော်တဲ့ရက်ပေါ့နော်အဲ February မှာ2021 February မှာသွားတဲ့အချိန်ကတော့အနေကဖမုံကဟာပေါ့အမေတို့နဲ့စကားပြောနေတာကိုကအနောက်မှာထိုင်နေကိုကနေကိုအနောက်မှာထိုင်နေချင်းတော့ဖမုံကနေပြီးတော့မှတကမလေးတဲ့ဖျားတဲ့ပေးပါနော်တဲ့အမပြောချင်တာအားလို့ဖမုံရဲ့လို့ဟိုဘလို့လို့ဖျားတဲ့လို့အစဉ်ပြေမလဲလို့တပည့်တော်တို့ကလို့အခုကိုဗစ်ကာလနားနေရတယ်လို့အလုပ်တွေကလည်းနားနေအနုပညာတွေလည်းနားနေရတယ်လို့အဲ့ဒါကြောင့်လို့အစဉ်ပြေမထင်ဘူးလို့ဆိုတော့လေမဟုတ်ဘူးတဲ့အဖေအမားတဲ့တဲပြီးမဲ့လို့တာပြောလိုက်တဲ့အဲ့တခွန်လေးပဲပြောလိုက်တဲ့တဲပြီးမဲ့ဆိုကိုယ်ကဇွေးဇွားဖြစ်နေတာဟာလို့ဖရားတဲ့ဆိုတော့ပတ်ဆက်အများကြီးကုန်ပါလေဖုံမို့ရဲ့လို့ပေါ့နော်ဟိုတာဝန်လည်းကြည့်ရဲ့လို့ဖရားတဲ့ရတာပေါ့နော်အဲ့လိုမျိုးပြောရချင်တော့အဖေမို့ကလေတဲပြီးမဲ့လို့ပဲဂရိပေးလိုက်ပါတဲ့ပေါ့နော်ဒကမလေးရဲ့ဆိုတော့တင်မပေါ့ကိုယ်စိတ်ကမဝေခွဲမရအောင်ဖြစ်နေတာပေါ့နော်ဒီကျောင်းဝင်းထဲမှာဖရားတဲ့ခြင်းလို့ငကယုံဖရားတဲ့ခြင်းလို့တဲ့အဖေမို့ကကိုယ်နဲ့လည်းအရင်ကြီးမခင်တဲ့ဟာကိုအဖေမို့ကကိုယ်လမ်းပြီးတော့လက်ညှိုးထိုးပြီးမှတာဝန်ပေးတဲ့ချိန်တော့ကဲအဲ့တော့ကိုယ်တာဝန်ဖြစ်သွားပြီဆိုမှအမနေတော့ပြန်လာပြီးတော့မှအိမ်ရောက်တော့ရေမိုးချိုးပြီးတော့မှညတိုင်းနဲ့ဖះဝတ်ပြူနေကြဆိုတော့လေအဖះဝတ်ပြူရဲ့ချင်းတော့ပထန်းနေရုပ်ပြီးတော့မှအမအိမ်မက်တောင်းလိုက်တာပေါ့ကဲဒီကျောင်းဝင်းထဲမှာဘောနော်ဒီဖမုံလည်းပြောပြငကားမောင်နှမနှစ်ယောက်ရှိရယ်ပေါ့နော်ငကားမောင်နှမနှစ်ယောက်ရှိရယ်ဆိုတော့ဒီငကားမောင်နှမနှစ်ယောက်နဲ့အမနဲ့ကပထန်းဆက်ရှိလားတကယ်ပထန်းဆက်ရှိရယ်ဆိုလို့ရှိရင်အိမ်မက်ထဲမှာလာပြီးတော့မှဒီဖះတဲ့ပေးဖို့လာပြောလိုက်ပေါ့နော်အဲပထန်းဆက်မရှိဘူးဆိုလို့ရှိရင်တော့လာမပြောနဲ့ပေါ့အမအဲ့လိုမျိုးအိမ်မက်တောင်းလိုက်တာတောင်းလိုက်တဲ့ချိန်ကတော့အဲညကြတော့ဒီဖုံဖုံလေးပါတယ်ပြီးတော့အကလေးလေးနေရောက်ပေါ့အမဟောအရင်တော့ပြောတယ်လို့ပေါ့နော်ဈေးရဝိုင်းလေးနဲ့အကလေးလေးနေရောက်ဦးစမုတ်လေးနဲ့ပေါ့နော်ဈေးရဝိုင်းလေးနဲ့အကလေးလေးနေရောက်ကနေပြီးတော့မှလောက်ကလေးချီပြီးတော့မှပေါ့နော်ဖះတဲ့ပေးပါနော်ဖះတဲ့ပေးပါနော်၃ချိန်ပေါ့နော်ငကေုံဖះတဲ့ပေးပါနော်၃ချိန်ပြောပြီးတော့မှပျောက်သွားအဲဖုံဖုံကလည်းဘေးနားမှာထိုင်နေမှာကလေးလေးနေရောက်လည်းထိုင်နေအဲ၃ချိန်ပျောက်သွားတဲ့ချိန်ကျတော့နောက်မနေ့ကျတော့အမေကိုပြအမေလို့ပေါ့နော်တမီစိတ်ဆွဲလို့ပဲအိမ်မက်မက်တာလားပေါ့နော်ဒီကလေးလေးနှစ်ယောက်ဆိုလည်းတမီတခါမှမမြင်ဘူးပေါ့နော်ဒီ၈နှစ်၉နှစ်၁၀နှစ်ပေါ့နော်အဲ့လိုအရွယ်လေးတွေလို့ကလေးလေးနှစ်ယောက်ကမိန်းကလေးတစ်ယောက်နဲ့ယောက်ျားလေးတစ်ယောက်ပေါ့နော်အဲ့လိုမျိုးပြောရချင်တော့အမေကအဲ့ဒါဆိုလို့ရှိရင်တော့လို့တမီလို့ဖះတဲ့ရမှာတိကျင်းတည်သွားပြီအမေလို့တမီတောင်းဝင်ယူရတော့မယ်လို့ဖះတဲ့တဲ့ကိစ္စပေါ့နော်အဲ့လိုမျိုးပြောမှာဖမုံဖုံးဆိုင်မှာဖမုံလို့တပည့်တော်တည်ပေးပါမယ်လို့တပည့်တော်အဲ့လိုပဲအိမ်မက်လာပေးတယ်လို့ညာအားလို့ဆိုမှာဖမုံကအဲ့နော်ဖမုံနဲ့ပလန်ချလိုက်တာပလန်ချတဲ့ချိန်ကတော့အမှ Facebook ပေါ်အမှစပြီးတော့လေစစင်ရှုံးနဲ့ပထန်းဆက်ရှိသူများပေါ့နော်အဲ့လိုမျိုးခုနှစ်ရက်သားသမီးများပေါ့နော်ကောင်းမှုဆိုမှတည်ကြမယ်ဆိုမှအမှ Facebook ပေါ်တင်လိုက်မှရှိသေးတယ်ဒီမှာFeFi လာပေါ့နော်အဲ January လာJanuary လာကုန်ကနေပေါ့နော်အဲ့ရက်ပိုင်းလေးမှာအမှFacebook ပေါ်တင်တာတပတ်ပဲရှိသေးတယ်အဲ့တပတ်ပဲရှိတဲ့အချိန်မှာ FeFi တည့်ရက်နေ့ကျတော့အဲ့လိုမျိုးပေါ့နော်ဟိုဟာဖြစ်သွားတော့နိုင်ငံရေးတွေဖြစ်သွားတဲ့ချိန်တော့အမှနဲ့အမှရက်လိုက်ရအောင်ရက်လိုက်ရပြီးတော့မှအခု2022နှစ်လပိုင်းအဲတစ်လပိုင်းနဲ့မှစပြီးတော့အမတို့ပလန်ချလိုက်တာပေါ့ဖမုံကလည်းလန်လန်ဖုံးဆက်တယ်ဒကမကြီးတည်ရအောင်လေတည်ရအောင်လေဆိုတော့ကိုကလည်းပြောမယ်ဆိုလို့ရှိရင်ဒီလိုနိုင်ငံရေးတွေဖြစ်တဲ့အကုန်လုံးကစီးပွားရေးဖြစ်နေချိန်တော့ကို့တယောက်ထဲကလည်းမနိုင်ဘူးဖြစ်နေကွာစီးပွားရေးလုပ်မယ်အမှုပညာလည်းအဆင်မပြေဘူးလေအဲ့လိုမျိုးတွေဆိုဘာမှလည်းအလုပ်မရှိတဲ့ချိန်တော့ကဲအဲဆိုရင်ဖမုံလို့တပည့်တော်နည်းနည်းအချိန်ပေးပါဦးလို့ဖမုံလို့ပြောလိုက်တယ်ပြောပြီးတော့မှအဲ့ဒါနဲ့အမဒီနှစ်ရက်နှစ်လ
2022ပေါ့နော်မမတ်ရေးရဖြစ်သွား2ရက်2022မှာဖမုံနဲ့တိုင်ပင်ပြီးတော့မှာအဲပနက်စရိုက်လိုက်တယ်ပေါ့နော်ပနက်ရိုက်တယ်ရိုက်ပြီးတော့မှာအမားစပြီးတော့မှာ Facebook ပေါ်ပြန်ပြီးတော့မှာတင်ပြီးတော့မှာပေါ့နော်ဒီအလူငွေပေါ့နော်အမားနဲ့အတူတူပေါင်းပြီးတော့မှာဟောအလူခံတယ်ပေါ့နော်ဘာလို့ဟိုငကေယုံဖះတဲ့ကျင်လို့ပေါ့နော်အဲ့လိုမျိုးခုနှစ်ရက်သားသမီးတွေပေါ့နော်အတူတူတဲရအောင်ဆိုပြီးမှအမအဲ့လိုမျိုးလေးနေတင်လိုက်တဲ့အချိန်မှာအကုန်လုံးဝိုင်းလူကြတယ်အဲတခြားနိုင်ငံညာနေရောဒီမြန်မာနိုင်ငံဆိုလဲဟိုပါလေကချင်ပြည်နယ်မိုးကောင်းတို့အဘက်ကနေပေါ့နော်ပထန်းဆက်ပထန်းဆက်တွေအများကြီးပဲအဲ့လိုမျိုးကနေတဖြည်းဖြည်းနဲ့အလူငွေတွေရလာရတဲ့အမလည်းအလုပ်တွေစူးစမ်းစုအဲ့လိုမျိုးပေါ့နော်အမရဲ့လှုပ်အားကလေးနဲ့လည်းအမမတီးတာဆိုတော့လေအမရဲ့လှုပ်အားကလေးနဲ့အမလှူကျင်တယ်လှူကျင်တော့အဲ့ဒါနဲ့အမတဖြည်းဖြည်းနဲ့ဒီလိုဖြစ်သွားတာပေါ့နော်တဖြည်းဖြည်းနဲ့စုမိပြီးတော့မှလူပြတ်သွားတာပေါ့အိမ်မက်ထဲမှာတော့ပထမတော့ကိုကအမှုမက်မက်ထားလိုက်တာပေါ့နော်ဒီလိုအိမ်မက်လာပေးတယ်ဒါကြောင့်ကိုတည်ရတယ်ဒီလောက်ပဲကိုကအဲ့လိုမျိုးဟိုဘလို့တိုက်ဆက်ရှိလားမရှိလားလဲကိုလည်းမသိဘူးလေဘာလို့လဲဆိုတော့ကိုကအဲ့လိုတိုက်ဆက်တော့ဘာလို့ညာလို့ဆိုလို့ရှိရင်ကိုကလေဟိုငငယ်လုံးငငယ်လေးတည်းကအမေတို့ကပေးတယ်နီတော့တက်ပေးတယ်ကိုကကြောင့်အရန်စိတ်မဝင်စားဘူးလေသူတို့ကပြောပြတယ်ဟိုတိုက်ကလာတယ်ပေါ့နော်အဲ့လိုမျိုးတိုက်ဆက်တွေရှိတယ်အဲ့လိုမျိုးပြောရမှာကိုကအစွဲလမ်းမထားချင်ဘူးကိုကကြောင့်ဝိပဿနာလိုင်းလေဝိပဿနာလိုင်းဆိုတော့အဲ့လိုမျိုးဒီကန်ကန်ကြီးအကျိုးပဲကိုကအဲ့လိုမျိုးတိုက်ဆက်တော့ဘာလို့ညာလို့ဆိုတော့အယုံကြည်မရှိတာတော့မဟုတ်ဘူးအမဘာလို့လဲဆိုတော့ဟိုကိုကလေအစွဲဖြစ်မှကြောက်တာအဲ့လိုမျိုးဝိပဿနာလိုင်းမှာကိုသွားခြင်းတဲ့အချိန်ကတော့အစွဲဖြစ်မှကြောက်တဲ့အချိန်ကတော့ကိုကဒါတွေဒီတိုင်းမဲ့ဥပ္ပခါပြူလာလိုက်တာပေါ့နော်ပြစ်ထားရမယ်ဒါပေမဲ့သူ့အဆက်ဆက်ရှိတဲ့အချိန်ကတော့ဒီလိုဖြစ်ရမယ်ပေါ့နော်ဖះတဲ့ရမယ်ကံပါလာတယ်အဲ့လိုမျိုးအစတွေကလည်းတဲခြင်းနေအောင်ဖះတဲ့ခြင်းနာငငယ်လေးတွေကဆိုတော့အဲ့လိုမျိုးကံပါလာတဲ့အချိန်ကတော့ဒီလိုမျိုးအနေနဲ့သူတို့ကလည်းတာဝန်ပေးတဲ့သဘောပေါ့နော်အဲ့လိုမျိုးလေးတွေဆိုတော့ဟုတ်ခုနအမပြောလို့လို့ပေါ့အဲ Facebook ကနေမှအမေနဲ့ခင်တယ်အမေနဲ့ခင်တော့ဒီမောင်တော့ဖုံဖုံကျောင်းကအရင်ကတဲကျောင်းလေးပဲလေအဲတဲကျောင်းလေးရှိတဲ့ချိန်တော့အမဘာမှအဆောက်အဦမရှိကြပြောမစမ်းတော်တော်လေးကိုတိုးတက်သွားတယ်အခုအဲဖုံဖုံကျောင်းရဲ့လမ်းမှာခင်းထားတဲ့လမ်းတွေကတော်တော်ကြီးဖုံဖုံကျောင်းကိုဝင်တဲ့လမ်းကလေတော်တော်ဆိုးဆိုးပါရှွံ့နေုံမှလေတအားုံမှစီးပိုင်နေအဲ့လိုမျိုးလမ်းဆိုတော့အဲတမီးရေးတဲ့ဟာအမေကပြောပါတော့ဒီမှာဒီဖုံကြီးကျောင်းကိုသွားတဲ့လမ်းကတော်တော်လေးကိုပေါ့နော်ဟောလမ်းကျမ်းနေတယ်ဗောနော်ဒီမှာရှွန့်နေတဲ့တအားဖြစ်နေဗောအဲအမေတို့သွားလူရအောင်တဲ့တန်တိုင်းတမိုင်းဗောနော်ဟာဒစီကိုတဲ့3000လောက်ပဲရှိရဲတဲ့ဆိုတော့ကဲကိုနိုင်တဲ့လောက်လေးကိုဗောနော်သွားပြီးတော့မှဘနစီဗောနော်တယောက်ကိုဘနစီဗောကိုမိသားစုကဘနစီကိုမိတ်ဆွေအပေါင်းသိနေဘနစီဗောအဲအဲ့လိုမျိုးလေးဗောဒစီတန်တိုင်းလဲဒစီတန်တိုင်းဆိုမှအဲ့လိုမျိုးနဲ့သွားပြီးမှလမ်းခင်းတာလေးကိုသွားမြေကြီးကားဗောမြေကြီးကားကိုသွားလူလာလူရင်းနဲ့မှအမတခါသွားလူတယ်နောက်တော့တခါကျတော့ကိုဖမုံကဖျားတဲ့ဘူတာဝင်ပေးတာဗောအဲ့လိုမျိုးနဲ့ကိုဖျားတဲ့ဘူကိစ္စလေးတွေဖြစ်လာတာဗောဟုတ်